နားဆင်သူပရိသတ်များအားလုံးမင်္ဂလာနေ့ရက်လေးဖြစ်ကြပါစေရှင် CK Audio ပုတ်ချန်နယ်ကနေနှွေးထွေးစွာကြိုဆိုပါတယ်ဒီနေ့ဖတ်ပြပေးခြင်းတဲ့စာအုပ်လေးကတော့ဆရာမမွန်ဟော်စီရေးသားထားတဲ့ဆက်ရံမရှိတော့ပါဆိုတဲ့စာအုပ်လေးကိုဖတ်ပြပေးမှာဖြစ်ပါတယ်စာအုပ်လေးမဖတ်ရသေးခင်မှာ Channel လေးကို Like and Subscribe လုပ်ပေးကြဖို့တောင်းဆိုပါတယ်ရှင်ခန္ဓာလှပသောဧကန်ကျယ်ကြီးတစ်ခုအတွင်းတွင်ဘိန်းတက်ကလထိုင်တစ်ခုရှိနေသည်ဧကန်အဝမှာလူတယောက်ဤခါလောက်အမြင့်ရှိသောရွှေဈေးပကြီးရေးထားသည်အဖြူရောင်တရုတ်ကြွေပန်းအိုကြီးနှလုံးရှိသည်ဧကန်နဲ့ကကော်စောကြီးကလည်းဖြူဖွေးသောနို့နေရအမွေးဘွားကော်စောကြီးနယံတွေကလည်းဖြူဖွေးနေသည်ထိုင်ကုန်တွေကလည်းဖြူဖွေးနေသည်ရွှေရောင်ကနုတ်ပန်းတွေကွတ်ထားသောကြောက်သားစပွဲကုန်ကြီးသည်ပင်အေးဆက်တင်းမာနေဟန်ရှိသည်အဖြူရောင်စန်းနေရာကြီးပေါ်မှာတော့ဤရဲနေသောနှင်းစီပန်းအိုတအုပ်ကိုတွေ့ရသည်စန်းနေရာပေါ်ပွင့်ပတ်တချို့ကြွေကြနေသည်ဘိန်းတက်ကလထိုင်ပေါ်မှာထိုင်နေသောအသက်50ကျော်အရွယ်အမျိုးသားသည်အဖြူရောင်ရှက်အင်းကြီးလက်တို့ဝတ်ဆင်ထားသည်ဝါဝင်းသောကြန့်ခိုင်သောလက်မောင်းသားများကိုတွေ့ရသလိုပြည့်ဖြိုးသောကိုယ်ခန္ဓာအထက်ပိုင်းကိုလည်းမြင်နေရသည်ခန္ဓာကိုယ်အောက်ပိုင်းကိုတော့အဖြူရောင်ဆောင်ပါးပါးလေးတစ်ထည်ဖြင့်လွှမ်းအုပ်ထားသည်ခြေထောက်အတုမတက်ထားသည့်အခါတိုင်းမှာသူသည်ကိုယ်ခန္ဓာအောက်ပိုင်းကိုဒီလိုပဲပေါ်ဝါသို့မဟုတ်ဆောင်ပါးလေးတစ်ခုဖြင့်ဖုံးအုပ်ထားမည်ဖြစ်သည်သူတကူလုံးလေးဖြူဖွေးနေသည်လေကုတ်ပေါ်ဝဲနေသောသူ့သပင်တွေကိုနောက်လန်ဖိထားသည်သူ့ကိုကြည့်ရသည်မှာတစ်ခုခုကိုစောင့်စားနေပုံရသည်အချိန်မှာည၈နာရီဝန်းကျင်ဘိန်းတက်ကလထိုင်ဘောကလူသည်ကျဲဝင်းသောဧကန်အတွင်ဟိုရွှေတီရွှေသွားနေသည်အိမ်အပြင်ကိုလှမ်းမြင်ရသောမှန်ပြတင်းပေါက်ကျဲကြီးတွေနာသွားသည်စန္ဒယားကိုဖွင့်ပြီးခလုတ်တွေကိုနှိပ်ကြည့်နေပြန်သည်ဧကန်အလေတက်တဲ့နေရံမှာချိတ်ထားသောဓာတ်ပုံမှန်မောင်ကြီးကိုတွားကြည့်နေပြန်သည်ဓာတ်ပုံထဲကရွှေရောင်မြမဝစ်စုံကိုလှပစွာလိုက်ဖက်ညီစွာဝစ်ဆင်ထားသောဇနီးမောင်နှံမှာဒီအိမ်ကြီး၏အရှင်သခင်နှင့်သခင်မပါအိမ်ဤအရှင်သခင်ဆိုတာကတော့သူကိုယ်တိုင်ပါပဲအရင်ကမောင်ချမ်းသာနောက်တော့ကိုချမ်းသာအခုတော့ဦးချမ်းသာလေးလေချမ်းသာအတွေ့တော့မဆုံးမီကြောက်လေကားပေါ်မှဆင်းလာသောခြေတံခတ်အုပ်အုပ်လေးကိုကြားလိုက်ရသည်ချမ်းသာသည်ဧကန်အဝသို့ဘိန်းလှိန်လာခဲ့ပြီးလေကားကဆင်းလာသူအမျိုးသမီးငယ်ကိုလှမ်းကြည့်သည်ချမ်းသာကိုတွေ့တာနှင့်ခြုံထားသောဘဝကိုပိုပြီးလုံခြုံသွားအောင်လက်နှစ်ဖက်ဖြင့်ဆုကားကင်လိုက်သည်ချမ်းသာ၏တဝူဒီသောသမီးလေးတက်တီတီချမ်းသာသမီးတွားတော့မလို့လားဟုတ်ဖေဖေသမီးသည်ချမ်းသာရှိတွင်ရဲ့ရင်ပြန်ဖြေသည်ဝိထာတာတကူလုံးအမေဇပင်တွေအလုံးစုချီထားသည်စိန်နှင့်မဟုရနဂတ်ကြီးကတန်မိုးကြီးမှန်တည်သာသလိုမိရန်အောက်တွင်တစ်ဖြက်ဖြက်လက်နေသည်တမီးစီကရေမွေးအနံ့သည်ချမ်းသာဤနှာစီတို့ပင်ကလူကြီးစဲလျက်ရှိသည်မိကဲ့ပြင်ထားတာမျက်လုံးချေထားတာတွေအလုံးအပြစ်ပြောစရာမရှိအတော်ပင်လှသည်တမီးရီလိုက်ပြုံးလိုက်လျင်ပချိုင်ကလေးခွက်သွားတတ်သလိုသွားညီညီကလေးတွေကိုလည်းမြင်ရသည်သူ့မျက်နာကလေးကနုနုနယ်နယ်လေးကဲငါသမီးလုံလုံချုံချုံရှိရလားချမ်းသာကပေါ့ပေါ့ပါပါပင်မေးလိုက်သည်တက်နေပြဿနာဖြစ်ဖို့သူ့မှာအစီအစဉ်မရှိပဝါချုံထားပါတယ်ဖေဖေရဲ့ပဝါအောက်ကဘလို့လဲသမီးတတရဝိလေချောင်ဘတ်တွေလှုပ်တက်လွန်၍တိကျင်နာကိုသာဒဲမေးပလိုက်သည်တက်သည်ချမ်းသာကြီးမှအကြည့်တို့ကိုလွှဲဖယ်၍တက်ပြင်းချကဘေးသို့ဆောင်ငယ်ကြည့်လိုက်သည်စိတ်ပြက်လက်ပြက်ဖြစ်သွားသည်ပုံ။ဘာဖြစ်လို့တည်ကျင်ရတာလဲဖေဖေရဲ့။ချမ်းသာကောင်းကိုရမ်းခါမိလိုက်သည်။ဖေဖေကိုမေးခွန်းတွေပြန်မမေးနဲ့သမီး။ဖေဖေမေးတာကိုပဲဖြေပါ။မဟုတ်သေးဘူးဖေဖေ။ပထမအချက်ကသမီးအဝတ်အစားဝတ်တဲ့ကိစ္စကိုအဖေကဝင်ပြောနေဖို့မလိုဘူးလို့တတ်ထင်တယ်။ဒုတိယအချက်ကတက်ပါဝဲဝဲဖေဖေကြိုက်မှမှမဟုတ်ပဲလေ။တက်အတန်ကမာကြောကြောကျွတ်ဆက်ဆက်ဖြစ်နေသည်။ပြဿနာကစပြန်လေးပြီတက်တမီးအခုမှ16နှစ်ပဲရှိသေးတာနော်ဖေဖေအရေးအောက်ကတမီးရှိနေသေးတယ်တက်ကိုဖေဖေဟာလုံးဝပိုင်ဆိုင်သေးတယ်ပြောပိုင်ခွင့်တားမြစ်ပိုင်ခွင့်စုံမတော်ပါတော့ဖေဖေရဲ့အဲ့ဒါမျိုးတွေကိုစိတ်ညစ်တာဒါတွေတက်နားမထောင်ကျင်တော့ဘူးတက်ကလေးပေါက်စလည်းမဟုတ်တော့ဘူးဒါတက်ကိစ္စပါ
တက်ကိုယ်တိုင်ဘာလို့ဆုံးဖြတ်ခွင့်မရှိရတာလဲတက်ကရှေ့ကိုတလန်ဒိုလာသည်ချမ်းသာပေးမှဖြတ်ထွက်သွားဖို့ပြင်သည်နေအောင်တက်ခဏနေအောင်ဒီပုံအနိုင်တော့သွားလို့မရဘူးဖိဖိလုံးဝခွင့်မပြုဘူးဖဲ့စမ်းအင်ကြီးရှေ့ကပဝါကိုချမ်းသာအတန်လေးထမ်းလာသည်ဝီချဲကိုတက်သွားမိလမ်းကိုပိတ်လျက်အနေထားရအောင်ဘိန်းလှန့်ရွှေ့လိုက်သည်ဟင်ဖိဖိလုံးဝမတရားဘူးဘာအတိတ်ပဲမှလည်းမရှိဘူးလူတယောက်ရဲ့အခွင့်အရေးကိုအဖေဆိုတဲ့အာဏာသုံးပြီးဖေဖေချိုးဖောက်နေတာတော်စန်းသက်ကောင်းကောင်းပြောနေတာနော်အမေပြောရမယ့်စကားတွေအဖေကဝင်ပြောနေရတာငါတိတ်ပင်ပန်းနေပြီသိရလားတက်လည်းအယမ်းပင်ပန်းနေပြီဖေဖေတက်ဒီအိမ်မှာလည်းလုံးဝမနေကျင်တော့ဘူးဖေဖေအဲ့ဒါကိုရောသိရလားဖေဖေဟာတိတ်တကူကောင်းဆန်နေဖေဖေဖြစ်ချင်တာကိုပဲသိတယ်ဒါကိုပဲရအောင်လုပ်ယူတယ်ဖေဖေပဲအမြင်နိုင်ခြင်းနဲ့တော်စန်းတော်စန်းတားဖနေအောင်အတန်တွေကျဲလာကြပြီတက်တရောင်မျက်ရည်တွေပေါက်ပေါက်ကြလာသည်ချမ်းသာပေးမှဂမူရှူထိုးနှင့်ဖြတ်အထွက်ချမ်းသာကလက်ကင်ဘွားကိုဖြတ်ခနဲဆွဲအယူတက်ကလည်းဘိန်းတက်ကလက်ထိုင်ကိုဝင်တိုက်မိတော်သည်ဝင်တိုက်တာကအချိန်နှင့်ဖြစ်ပြီးထိုင်းနေသောသူကလည်းရုတ်တရက်ဟန်ချက်ပြတ်သွားတာမို့ချမ်းသာဤဘိန်းတက်ကလက်ထိုင်လေးမှာချော်ပြီးတိမ်းမောက်သွားသည်ဘေးကတရုတ်ကြွေပန်းအိုကြီးကိုချမ်းသာလှန့်ဆွဲလိုက်တော့လဲမမိခဲ့တော့ဟုံးငနဲ့အတန်ကြီးနဲ့အတူချမ်းသာတရကြွေပန်းအိုအကွဲစားတွေရှိသောကျန်းပြင်ပေါ်မှာလိမ်ငနေဟဲဖေဖေတက်သည်ကြောက်လန့်တကြားအော်ပြီးနောက်သို့လှည့်ကြည့်သည်ချမ်းသာလက်ထဲပါလာသောဘဝလေးကြောင့်တက်ဝစ်ထားသောအင်ကြီးအောင်မှာမိသည့်အတွင်းကံမှမပါမို့မောင်နေသောပဂရိရင်သားများကပြုကနေထွက်လာကြသည်ချမ်းသာတရားမကြည့်ရဲသလိုသူ့မျက်လုံးတွေကိုဇုံမိတ်ချလိုက်မိသည်ကျမ်းမော်ကိုရဆောင်အနီအထားလက်တဖက်ထောက်လဲနေလျက်ကပဝါကိုတမိစီလှန့်ပြေးပေးလိုက်သည်ဖေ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 တက်သည်ချမ်းသာအနာပြေးလာပြီးအဖေကိုတွဲထူဖို့ကြိုးစားသည်တမိမျက်နာကိုမကြည့်ဘဲခေါင်းကိုသာခါပြလိုက်မိသည်ဒီခုံမော်ထိုင်းနေရာတိုင်းသူ့ကိုယ်သူစိတ်ပြတ်မိသလိုရှက်ချင်းနာကျင်ညင်းတို့ကြောင့်လေရင်တဆက်ဆက်ခုံးနေခဲ့သည်အဖေဆိုင်ဆိုင်တယောက်ချမ်းသာအနာရောက်လာခဲ့သည်အိမ်သူအိမ်သားတွေအနာမှဝိုင်းလျက်အလုရှုပ်ကုန်ကြသည်ချမ်းသာသည်ဆိုင်ဆိုင်တွဲထူသည်ကိုအာယူလျက်ထလိုက်သည်အရက်လဲရှိပြေဖြိုးကြန့်ခိုင်သောကိုခန္ဓာကြောင့်လဲကြတော့လေအတော်ပင်ထူမလိုက်ရသည်ဒီလိုပုံစံနဲ့ဘဲမှသွားဖို့စိတ်မကူးနဲ့အိမ်ထဲကခြေတလန်းထွက်ဖို့တောင်မစင်စားနဲ့ကိုသိန်းဟန်ကားကိုပြန်သိမ်းချမ်းသာအတန်ကြီးမှာဒေါသကြောင့်ဟိမ့်ထွက်လာသည်တနေညာကတမိနှင့်ပြဿနာဖြစ်သည်ထိုနေညာမှာတက်ပွဲတစ်ခုသွားမှဖြစ်၍ည၈နာရီမှာကားတစ်စီးအစဉ်နှင့်ပြင်ခိုင်းထားကြောင်းညနေပိုင်းကပင်ကိုသိန်းဟန်စီကစကားသံတက်တက်ကြားထားပြီးဖြစ်သည်တက်ပွဲတစ်ပွဲတက်ဖို့ရှိသည်ဆိုလျင်တအိမ်လုံးရှိလူတွေတယောက်မှအနားမနေရဘဲလှုပ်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 ဖြစ်နေတတ်ကြသည်အင်ကိုအဝတ်အစားဒီဇိုင်နာတွေလာသည်ဓာတ်ပုံဆရာတွေသတင်းမီဒီယာသမားတွေလက်ဝတ်ယရနာစပွန်ဆာပေးမိသူတွေစသည်ဖြင့်အဝတ်အထွက်လုပ်ကြသည်တက်ကသူ့အမေတစ်ချိန်ကနေထိုင်ခဲ့သောအင်ဤဘဲဘဲချမ်းကအဆောင်တွင်တပင်တိုင်းများနန်းတည်နေခဲ့ပြီးမူသူ့ဧည့်သည်ကိုသူ့အဆောင်ဘက်တွင်လက်ခံတွေ့ဆုံသည်စကားပြောသည်အသက်16နှစ်အရွယ်မှာတတရဓာတ်ပုံမော်ဒယ်တရအနေဖြင့်အတော်ပင်ထင်ပေါ်လာခဲ့သည်တက်ကမျက်နှာကြကိုလုံးကိုပေါက်ကအစတဘာဝအတိုင်းလှပီးသားဖြစ်သလိုအဝတ်အစားတွေအပြင်အစင်အခြေအသတွေနဲ့အဆောင်အယောင်တွေပါမကြံငွေကိုထင်တိုင်းကျဲနိုင်သူဖြစ်သောကြောင့်နောက်ခံပံ့မိုးနိုင်မှုကလည်းအလွန်အားကောင်းသည်ဆိုနိုင်သည်သူ့ပညာရေးကတပိုင်းတစကျန်းနေသေးသည်ရန်ကုန်မြို့ဤဈေးအကြီးဆုံးအကောင်ဆုံးနှင့်နာမည်အကျော်ကြာဆုံး International School မှအထက်တန်းအောင်ထားသောတက်သည်နိုင်ငံခြားတက္ကသိုလ်တစ်ခုကိုဆက်သွားရဖို့ရှိနေသေးသည်ကျောင်းဆက်တက်ဖို့ကိစ္စလုပ်နေရင်ဝါသနာအလျောက်ဓာတ်ပုံရိုက်လိုက်ကြော်ညာရိုက်လိုက်လို့ရင်းမှသူ့ဆန်းကမထင်မှန်းလောက်အောင်ဟုံးငနေတက်လာခဲ့သည်အဖေလို့သူကမူလရည်ရွယ်ချက်ပျောက်သွားမှာကိုစိုးရိမ်နေ၏နောက်တစ်ခုကတော့ခုနောက်ပိုင်းပွဲတွေတက်ရသည့်အခါအဝတ်အစားကိုအဖေတယောက်ဤမျက်စိနှင့်ဘလို့မှမရှင်းနိုင်သောဖက်ရှင်တွေထွင်၍ဝစ်လာခြင်းမှာမီဒီယာအားကောင်းသောခေတ်တွင်တက်ဘာဝဲ့ဝဲလူမြင်ပြီးပြောကျင်သလိုပြောရန်ဗဇက်အရသာမျက်စိအရသာခံနေရတာမျိုးသူ့သမီးလေးကိုမဖြစ်စေခြင်း
She sent the baby of your Chana Garo, a pedia on a nation. Dilo Wibon Sabo ne Chana dea, a di masuri jama, balloon yana bia mammy medido. Di a penny di the mima, bedo a kama, de a se gala di maho. Turonia jama, a mere nale muri, lueni jadi. Chana gale, pagan dia e, pure ye so grin so rago, a mere so kind hadi. Tu baga jido, tu mama. Tami baga jido, a pedi, tu go palolo, a mere medina do, luji dialo, mina gave on yadi. Taniga, biadana debi now by, Chana dodo, senya dadi. Tami ne bada be, when yaw swap and muri, dame yani villa. A jambalan chogai nam yo, pinne gavilla. Go go go, lesson amidi. Nido pisi, dilo biadana ripiadi. A pene, tamiga, bo widwa the lo, kanzayadi. Kule, bender galatai moga, Chana, a shane, leja gaja. A pay a canba gula be, mabo, jibo mea. Dowman bosoda, willa we. Nay, yes, she be. Chanda lay a logo, a martin loga. A piamatua pay a near our name midi. Daddy, a pezzy, long while young mala gave. Tata me a yen a talo, a naga maqua, buzu bediga, sign sign. Mena molena ne, chanda zi, da la be. A pay, dini bedwa omle. Manessa basamle. A ma ben ni mala, lenska balo kayamle. Geno doro me pe. Tamin sam sound no. Sadi pian me daddy. Dia bain chanda, sadiga ni man di we. A light these are pian boga you sign ni daddy. Dwe da mador sabi me, sign sign di chanda adwa, da yen de yalu bin che yadu. Ago yadu piedi. A da sadanya dama, chanda ru mi da zu now, lo egale by bi. Nige wudo, a maji now piga, a sound lirima. Didan quega, nizi gedo, miba megalili. Kuro, chanda brahida foundation e okatasia when the oo pinny gabi. Dilao do do, lema do galadia go. Dilo dinde do boa mu yaula, puzu butang begwin yageda, jena wanda midi. Sign sign shini beluda lu chanda boa ma, drege in, say pi denge bubi. The me ziga, mayara re, sign sign ziga, chanda miati yagedi. The mega a pego lobe yami a lodri, a pego bio yami zagari, sign signa a sartu piezwebi, lobe dwadi, bio be dwadi. Pinna in, the me go down, sign sign ne beza gendi. Dodo, gang liga chidu dwe dwabi. Dulu, say I win my little ubabe. Daisainaga, sign sign lobin, shan and build the me little upiadi. Sign sign a droga, chandadi, miba sole, hodi, o tain du lepiadi. Attain dally, o tain du miba rui, widia da, sound yer be la yonga lui, bashi o male. The bomber do, majibu zia le mashiba. That day ya odwada, canny yadi. The migo, sign sign lo, dinyan ze gendi. Lay mazi gendi. Dilo boni, America lobby, down there kind like baga. Sound nega mean lotwa dwadalu. Gasson bow twadwa male, so yen ya didi. Go the me a down, go da didi. Chandaga, a pusolin, the mega a me. Daddy, so ladi. Yakun nearby a drama, a sozo. The mego, tiny yada, a doorbin, check on la banjani gaby. Dodo, dilo the me a door, dilo a pay mu, she go, she name up, she me lo, chana dwidi. The Migo, no appian, say appian, Najin ze get me dole. Say the na a yankan tadigo, do dalian na lady. Dajan, the meaning badalian, Chana, bedo mamma. Chanda di, hingan any out, the bien mojigo, chalady. Painter galatango, shwebi, a canny, dwelly as she do, Wayana jeji bedo, Madagajigo, when I twakedi. Let ega pompian, do a jigs on the chandabogo, lamp when lady. Bluetooth nibinya pin chaser tado, stereo saglema, the chinanga, tadaya ya toladi. The chinan liga, nyan yawswa, bianlun ladi. Abiema ladi, winesaswa, daya nigedi. Long edo nebaumiazwa grega, e chanwin adrema, she nigedo, gogo binji, a kind a camyadi, la yangu, pencil tadi. Chanwin ema, miri la la pianido, yugu ganji shidi. Ye gugan belega, jow da ne yama, jow yo dwe siga, ye bam ya de papa bantwa nidi. Miasi dogo, so may tamidi. Di the chingo jada, chis a nigo, bolo the riyamidi. Luandi. Ye nema, swim ye dwadi. Mama ye. No piaga, do papa call midi. Anamada, she nigelin.
妈妈因为呢，刚爱他咪咪天地，龙娃这边没许多的，可把老家鸡的苦阿对嘛，毛现在你也得六八百，毛别蛮辣的，伢的看那喇叭说认得你的，阿乱伊对的木面对，强大的鼓楼，那边暖了你个的，都阿对对个，阿美丽个比上住，印第安那边的那个，时间再不没点他多，阿别用英格兰的东西个。瑞苗大个伊，咪咪罗七肯亚都慢得命呢，真哩罗对外偏偏是，向外偏偏是快快亚来咪。不话嘛，过去多多瑞呢，不老家家尼布，阿张巴拉嘞不土妈妈的呢。今日对来亚大地边哩，闹钟偏大难的，七奶的命不愿七亚咪，你问亚的命阿亲我阿刚钟偏昂尼亚咪。妈妈念的米糊，边对个丫头阿青的，强大一不话嘛，阿表中阿青的苦撇开丫的。妈妈的强大不话转，阿青丫中阿衰妹丫中阿对你丫中都没嘛的要撇的。阿在阿在苗中念简单个多强大不话嘛，妈妈已经问的，强大阿对阿毛别子丫的苦撇开的。阿现阿小腿不离个多，谁看咱母瑞阿妈瑞阿七子两瑞阿比嘛？老孙呢？不如陪陪强大的妈妈包养呗。不话转，地铁站那表现是也刚那么稀着急。一片手机的口袋嘛，送上来也多。强大伊的米粒，飘遍强大国。妈妈伊因为奶嘛，得地的强大那片，变来搬上来也地个。强大转，没苗林也该到，阿不如变便宜。过去也总多年，心里个门。过一切也总多年。细腻慢慢没得个多，过得没那个，边对面对呀多嘞，你妈比妈那一帮面说，可以边那个呀多，美利坚比上住，印第安那边那个，地方来说多，你也个来嘛撇的，妈妈伊因边边个来许多米个，得一个老姐的，地妈你呀啦，姐姐轮轮呢，穿西游的，欧着男女么西，米呀的面米的一样嘛，白个西么你呗，轮轮你的路看啥呀的。过米白那个，后边那个这边呢，这边那个这边啥地片，咱们等着表叔来家的。俺一个人在麻木，一个人白白来转，少他到俺那个。过俺些个一个人在这边，喇叭昂变声他呀，面试不打了，撇的路，表叔来瑞家来，偷偷藏藏呢，俺免得没有三年的。妈妈来帮中来的是为他的，帮中来一边该有路口到来包个来的人来洗的。毛要比手咯，该要来的是他为咱们。毛奶妈妈在看着哩，现在小段路也了不，苦了帮着奶干过这白白边没。强大的妈妈表的面，老的面过这表表奶，他包家说几年没的。你妈比嘛，你真个那个妈妈的，一对眼中老面都撇的。咋讲都个八个在问的，都一面啊，都面太一面是要你的。苦了，美丽家妈的要听，性格妈大一撇，连你老你那姐妈，旅游、西游、宝贝、单转、健康那的，强大要比闹着你年年吵那姨妈，妈妈连忙母生恁撇那边，这内容大米大怕重要，吃了没话，难了没话，拍了没话，大米家嘞，苦妈面不多，陪过几杯，再转表现那的。雷波有大波比水瑞的苦比的苦，阿美国有拉比尼拉国际比强大安奥尼亚的。得，来这个为翁哩，佩佩转的苦有比来哦。谁个不有翁哩？妹妹个弟阿爸爸，佩佩个比呀，大家把当嘛嘞？够当啦？佩佩要得一天一晚，大哥够比当没好比啦。多，佩佩个给多比多。大米个强大是比拉比八个难的。来这个都够不离干了，这么起也得到。阿爷婆阿在给俺家林某养那个，就去别来人搞那个奶奶的。他们也讲对你那边喏，妈妈，记得了吗？阿妹呢都锻炼家伙，都个够别么倒铺，俺得努力。苦忙啦路，妈妈来表皮别倒的，给那个这也得累了，偏心来我们。妈妈个爷爷表表面表弟。陈大哥咯，提大阿妹个，别他个的路面撇开未来对应，谁家没老么巧？现在嘛，晚年晚大撇皮，妈妈个那个单排他来没的。妈妈个说接他，过节应急来都漂亮个，旁边都阿妹来呢，都为他的。
ချမ်းသာဤလက်တွေကမမဘိုက်တာဤလေးပေါ်မှာလှုပ်ရလှုပ်ရဖြစ်နေသည်။ဟဲနီအိုမမကချမ်းသာလက်တွေကိုဖြီးချလိုက်တော့နှစ်ယောက်စလုံးရီမောလိုက်မိသည်။ကဲအကုန်ပါပြီလားမတ်ရွှေတက်ကလေး။တမိကြိုက်တာပါပြီလား။ပါပြီ။တက်ကချောကလက်ပြားလေးကိုထောင်ပြသည်။အမေရိကန်တွေကချောကလက်ကိုကန်ဒီလို့ခေါ်ကြသည်။သုံးယောက်သာပစ္စည်းပစ္စယမျိုးစုံနှင့်ရေကန်ဆက်ကိုဆင်းလာကြသည်။စားစရာတောက်စရာတွေပါသည်ကင်မရာပါသည်မမလှေကဘသူမောင်းပါလေတိလျက်နဲ့မေးလိုက်ခြင်းဖြစ်သည်မမလေမောင်းတက်လို့လားမောင်းတက်တာပေါ့နော်သမီးရဲ့မင်းဖေဖေကိုပြော့ပြလိုက်ပါကွာတက်ကပါအမေနဲ့အဖေကိုကြည့်ပြီးဟီဟီဟာဟာနဲ့ဥွှင်အောင်ရီးနေတော်သည်လှေကိုဖြည်းဖြည်းလေးကန်းနာကတ်ခါခုံမောင်းလာခဲ့သည်လူချမ်းသာတွေကຫນွေရသည်အပန်းဖြေပြီးလာနေဖို့ဆောက်ထားသောနွေရာသီဆန်အိမ်ဆာမာဟောက်တွေအများအပြားတွေ့ရသည်အိမ်လှလှလေးတွေကြည့်ရတာကြိုက်သောချမ်းသာအတော်သဘောကျနေမိသည်ဒီဇိုင်းအမျိုးမျိုးနှင့်အိမ်ရှိရေကန်ဆက်အထည်ကိုလှပစွာပြင်ဆင်ထားကြသည်မောင်ကြိုက်တယ်မဟုတ်လားလှေစီးပြီးအိမ်တွေလျှောက်ကြည့်ရတာကြိုက်တယ်မမရေကန်ဆက်မှာအိမ်လေးတစ်လုံးရှိနေတာမမလည်းကန်ကောင်းတာပဲမမအိမ်ကမောက်အိမ်ပဲလေမမသည်ယူလာသောစားစရာတောက်စရာတွေကိုလေတဲကဇပွဲကုံပေါ်ဖြန့်ခင်းလိုက်သည်အမေရိကန်ဆန်ဆန်ပဲစားကြတာပေါ့မောင်ရမမကတော့အရင်ကတည်းကဘိုးစားကြိုက်လို့ထင်နေဒီမှာနေရတာအစားအသောက်ကိစ္စအတော်အဆင်ပြေတယ်ချက်ရတာလဲစီနဲ့ကြက်တော်နဲ့တွေမနှံ့ဘူးမောင်ကိုနောက်နေ့ကျမြမအစားအစာတွေချက်ကြွေးပါမယ်နော်မြို့တဲဘက်လဲမနှက်ပြန်သွားကြမယ်အဲ့ဒီမှာထိုင်းစာသွားစားကြတာပေါ့မမကပြောရင်းဆိုရင်ဘီယာဘူးကိုဖောက်လိုက်ပြီးချမ်းသာစီကမ်းပေးလိုက်သည်သမီးကကုတ်နှင်ပီဇာစားနေပြီ။ cheese အမျိုးစုံနှင့် wheat thin ဟုခေါ်သောဘီစကစ်အပါလေးတွေကဗန်းကြီးထဲမှာပြည့်။ဆလာမီအသားပြားလေးတွေလည်းပါသည်။မမကြီးနိုင်ငံကြီးတွေကတော့လက်ပတ်မောင်းနှင်နေတဲ့ operating system တွေတော့တိတ်တော်မကွာလာဘူး။မောင်းလာတဲ့လမ်းတစ်လျှောက်မှာ Australia နဲ့တူတဲ့ system တွေကိုသတိထားမိတယ်။မတူတာကတော့ကာချာပဲ။ American ကာချာကိုသိအောင်လုပ်ရအောင်မယ်။ချမ်းသာမှာအော်စတြေးလျနိုင်ငံတွင်လေးနှစ်ကြာနေထိုင်ခဲ့ဘူးတော်လေအမေရိကကိုတခါမှမရောက်ဘူးသည်ဒါပေါ့မောင်ရဲ့မောင်ကိုဒီကလူတွေဓလေ့အကြောင်းမမအများကြီးပြောပြစရာတွေရှိသေးတယ်ခုလောလောဆယ်မောင်အလုပ်ကိစ္စတွေကိုတတ်နိုင်သလားမတွေ့ဘဲဗီဇာကုန်တဲ့အထိမိသားစုနဲ့အချိန်ပေးစီခြင်းနဲ့မမတို့ဘယ်မှာအခြေချမလဲဆိုတာလဲစဉ်းစားရတော့မယ်မောင်ဟိုနဲ့ဒီနဲ့တစ်ချိန်လုံးသွားလိုက်ပြန်လိုက်လုပ်ဖို့ကလွဲတာမဟုတ်ဘူးဒီအချက်ကိုချမ်းသာလေးစဉ်းစားနေမိသည်မိသားစုနှင့်တေခွဲတောင်ကွဲခဲ့ပြီးပြီမူဒီတခါတော့ဘလို့မှမခွဲရင်တော့သောဆန္ဒတွေပေါ်ပေါက်နေခဲ့ပြီမှောင်စာပြိုးပြီမူအင်္ဂလိပ်များရှိရေကန်ဆက်မှာဆိုလာမီးတိုင်လေးများလင်းလက်လာကြသည်ဘယ်နေရာကိုကြည့်ကြည့်ဖြောက်စိတ်ကျဲလိုလင်းလက်နေသောမီးပွင့်တွေမှောင်ရိပ်တွေနောက်ွယ်မှာအင်္ဂလိပ်တွေစီမှာမီးဝါလေးများလည်းထွန်းလင်းတောက်ပါလာကြသည်ရုပ်ရှင်တွေကနတ်သမီးအိမ်လေးတွေနှင့်တူသည်ကံရီကိုဖြတ်တိုက်လာတော့လေသည်အေးမြလာသည်မမသည်လှေကိုအိမ်ဘက်သို့ဥတီပြီးဆက်ရှိန်ကိုမြင်လိုက်သည်မိုးရွာတော့မီညကောင်းကင်သည်ညည်ရဲလာသည်တစ်ချက်တစ်ချက်မှလျှက်စည်းလက်တာကိုတွေ့ရသည်ချမ်းသာသည်တမိလေးကိုကောက်ချီထားလိုက်သည်မမသည်လှေကိုမောင်းနေရင်းကအနားမှာရက်နေသောချမ်းသာကိုကိုယ်တစ်ပိုင်းမှီနှဲ့ထားလေသည်မမဤလက်မောင်းသားလေးတွေအေးဆက်နေကြသည်ပြာရီဆန်းသောကာလများတနေ့တနေ့အလဲထွက်နေရတာနှင့်ပင်ပြောနေကြသည်ချမ်းသာတို့နေထိုင်ရာအနီးအနားတစ်ဝိုက်မှာဘလူးဘယ်ရီစိုက်ခင်းတွေရှိသည်ကြက်မွေးမြူရီနွားမွေးမြူရီခြံတွေရှိသည်ပြောင်းကင်းတွေဂျုံကင်းတွေရှိသည်တကယ်တော့အိန္ဒိယနာပြည်နယ်သည်လေယာစိုက်ပျိုးရေးနှင့်မွေးမြူရေးသာလုပ်သောပြည်နယ်ဖြစ်သည်လေသမားတွေများစွာနေထိုင်ကြသည်လေထဲတွင်တစ်ခါတရံနောက်ချေးနံလေးရောပါလာတတ်သည်ကြည်လျာနေရာတိုင်းပြောင်းကင်းတွေကိုတွေ့ရသည်ပြောင်းမင်တွေလူဤဒူးလောက်အမြင်ရောက်လျင်ဆန်ရည်သဘာပေါ်များမည်ဟုအယူအဆရှိကြ၏အတွေ့အခေါ်အရာအနည်းငယ်ရှေးဆန်သောပြည်နယ်ဖြစ်သည်သို့သောခေတ်သစ်နည်းပညာသည်လေရောတဲကလေသမားအိမ်လေးတွေအထိရောက်လျက်ရှိသည်လေသမားတွေချမ်းသာခြင်းကတိုင်းပြည်တစ်ခုချမ်းသာခြင်းဤပြယုတ်ဟုကြားဘူးသည်လေသမားဆိုတာကနိုင်ငံတစ်ခုမှာအခြေခံကြသောလူဒန်းစားတစ်ရက်မဟုတ်ပါလားအေကပေါင်းများစွာကျဲသောလေကွင်းကြီးတွေအလယ်မှာလေပိုင်ရှင်မိသားစုတွေနေကြသည်ကားတွေရှိသည်
လျက်စက်ဓာတ်အားလိုင်းသူတို့အိမ်ထဲအထိရောက်သည်ရေကူးကန်ရှိသည်သူတို့နေထိုင်ကြသော lifestyle မှာအတော်အဆင်မြင့်တာကိုတွေ့ရသည်ဒီလိုနေနိုင်ကြသူတွေကိုကြည့်ရတာဝမ်းသာစရာကြီးပါပဲမြန်မာပြည်ချမ်းသာဖို့ဆိုတာအများကြီးလုပ်ရအောင်မယ်အပေါ်ကလက်တဆုပ်စာလူတစုချမ်းသာနေုံနဲ့တတိုင်းပြည်လုံးချမ်းသာဖို့မဖြစ်နိုင်သည်ချမ်းသာတို့တခါတရံဘလူးဘယ်ဒီစိုက်ခင်းတွေစီသွားကြသည်တမီးကိုအုတ်ထုတ်လေးဆောင်ပေးပြီးတောင်ကလေးတစ်လုံးပေးလိုက်လျင်အခင်းထဲကိုရောက်သွားပြီးအတီးလေးတွေကိုတိုင်ခုအခင်းပိုင်ရှင်စီမှာအလေးချိန်ချိန်ငွေရှင်ကိုပဆန်ကိုပေးပြီးကိုအတီးကိုကူဆွရသည်ဒီနိုင်ငံမှာတော့အလုတ်သမားလည်းမပေါ်မြန်မာပြည်မှာတော့နေရာတိုင်းတွင်အလုတ်သမားတွေအများကြီးရှိနေကြသည်ပြီးလျင်လူများပြီးပွဲမစီဒီနိုင်ငံတွေမှာတော့လူတယောက်ခန့်ထားလျင် efficient ဖြစ်အောင်ထိထိရောက်ရောက်ခိုင်းတတ်ကြသည်သူတို့တလေကသင်ယူစရာလေးတွေပါအိမ်ပြန်ရောက်လျင်အသီးတွေကိုစေးပြီးရေခဲတစ်တာတွေထည့်ထားလိုက်သည်ညဘက်ရောက်လျင်ရေခဲမုံနှင်ရောပြီးစားနို့နှင့်နို့ထွက်ပြစီအင်မတန်ဘောသောတိုင်းပြည်ဖြစ်၏ဒိုင်ယာယီ product ကိုအခြေခံပြီးလုပ်ထားသောရေခဲမုံတို့ကိတ်မုံတို့ချောကလက်သူတို့အခေါ်ကန်ဒီပါcheese အလွန်အရသာရှိသည်ပြည့်နှစ်နေသောအရသာမျိုးဖြစ်၏ချမ်းသာချက်ချင်းပင်ငါးပေါင်လောက်တက်လာသည်မမကြီးကျွန်တော်ဝိတ်တွေရမ်းတက်လာတယ်ဒုက္ခပါပဲဒီမှာနေရင်တော့ဝတ်တုတ်ကြီးဖြစ်လာတော့မှာပဲဖြစ်ပါစေမောင်ပြောလို့စားတာစားတာစားမမမောင်ကိုဖက်ရတာတိတ်ကြိုက်တာပဲအီစီအီစီနဲ့နွေးနွေးလေးမမပြောပုံကြောင့်ပြုံးမိရသည်စနေတနင်္ဂနွေနေ့တွေဆိုရင်ရှစ်ရွှေဝါနာဖလီယာမားကတ်သို့သွားကြသည်အဲ့ဒီမှာလေတော့ထွက်ပစ္စည်းမျိုးစုံအကုန်ရသည်80ရာခိုင်နှုန်းကကိုယ်တိုင်လုပ်ဟန်းမိတ်အစားအစာများလက်လုပ်ဟန်းမိတ်အသုံးအဆောင်လေးတွေဖြစ်ကြသည်ထုတ်လုပ်သူတွေကိုယ်တိုင်လာပြီးရောင်းချကြသည်မိသားစု3ယောက်စလုံးအဲ့ဒီနေရာကိုမကြမကြသွားကြသည်ချမ်းသာတို့ရေကန်မှ2နာရီလောက်တော့ကားမောင်းသွားရသည်တမီးက RN crash လက်မှုပစ္စည်းလေးတွေစိတ်ဝင်စားသည်မမကတော့အိမ်အလှဆင်ပစ္စည်းလေးတွေဝယ်တတ်သည်မမတိတ်ကြိုက်သော orange ginger အဆန်ကပလင်းလိုက်ဝေလို့ရသည်တစ်သားယုံမှာဆေးချေထားတာလေးတွေစွန့်ပစ်ပစ္စည်းများကိုပြန်သုံးပြီးအယုတ်လုထားတာလေးတွေအိတ်တွေပဝါတွေအမျိုးသမီးအစင်တစားအမျိုးစုံရသည်ဒီပြည်နယ်မှာထူးခြားတာတစ်ခုကအမေဆိုသောလူမျိုးစုကိုလည်းယခုတိုင်တွေ့ရှိနေရခြင်းဖြစ်သည်ချမ်းသာသည့်ထိုအမေလူမျိုးတွေကိုစိတ်ဝင်စားမိသည်ဒီလူမျိုးတွေကချမ်းသာတို့နေထိုင်သောအင်ဒီယားနာပြည်နယ်အပြင်Pensis Vania, Michigan, Michigan. ဒီလူမျိုးတွေကချမ်းသာတို့နေထိုင်သောအင်ဒီယားနာပြည်နယ်အပြင် Pensis Vania, Michigan, Ohio စသည့်ပြည်နယ်များတွင်ရှိနေကြသေးသည်လူတိုင်းကားစီးနေသောခေတ်တွင်မြင်းလဲစီးနေကြသောလူမျိုးတွေဖြစ်သည်သူတို့အိမ်တွေမှာကားအစားမြင်းလဲရှိသည်မြင်းရှိသည်သူတို့သည်ဆက်ခွန်ရစုက lifestyle အတိုင်းနေထိုင်ကြသူများဖြစ်သည်နည်းပညာများတီထွင်ဆန်းသစ်မှုများနဲ့တိုးတက်သော lifestyle ပြောင်းလဲမှုများထဲမှာသူတို့လူမျိုးစုကတော့ဥမကွဲအတိုင်းမပြတ်စုစုစည်းစည်းဖြင့်သူတို့ယုံကြည်ကိုးကွယ်သောသူတို့ယုံကြည်ကိုးကွယ်သောဘာသာတရား၏အလိုအရာလဲရဆိုင်ပြိုးရေးဖြင့်အတက်မွေးခြင်းတဘာဝနှင့်နှိကက်စွာနေထိုင်ခြင်းအပြိုင်အဆိုင်လုံးဝမရှိဘဲရိုးရှင်းစွာနေထိုင်ခြင်းကိုတတ်မိုးထားကြသူများဖြစ်သည်အမစ်တွေကသူတို့ကိုတပ်ပုံရရင်မကြိုက်ဘူးနော်မတိမတာပဲကြည့်ပေါ်တင်ကြီးတွေမကြည့်နဲ့သူတို့နဲ့စကားလေးပါလေးပြောချင်ရင်မောင်ကိုအမစ်ဘလူးဘယ်ဒီပိုင်ရောင်းတဲ့ဆိုင်ကိုခေါ်သွားမယ်တဆိုင်လုံးသူတို့တွေပဲဇပွဲထိုးပေးတာကအစချမ်းသာမှာအမစ်တွေကိုအနီးကပ်မြင်လို့တော့ကြာဘလူးဘယ်ဒီပိုင်သွားစားမိလိုက်ပြီးနောက်ပိုင်းကျတော့မစားရရင်မနေနိုင်တာမျိုးတောင်ဖြစ်လာတော့သည်မမကချမ်းသာကိုကြည့်ပြီးရည်သည်ဘလူးဘယ်ဒီတလွားချီစ်ကတလွားလှီးလိုက်လျင်ဂျုံသားကဤပြီးဘလူးဘယ်ဒီအရည်တွေစိမ့်ထွက်လာတတ်သည်အင်မတန်ရှေးရိုးဆန်သောဆိုင်ဤအပြင်အစင်မျိုးတစ်သားစပွဲကုံရှေကြီးတွေပေါ်မှာတဲ့ခင်းထားသည့်ပကံခွက်ရောက်ကအစာအပွင့်အပြောင်မပါသူတို့ဝန်စားထားကြတာကလည်းဒီအတိုင်းပါပဲသူတို့အိမ်ချံဝင်းအတွင်ထူးခြားချက်တစ်ခုကအဝတ်လန်းကြိုးတန်းကလေးများကိုတွေ့ရပြီးအပွင့်မပါအစင်မပါသောဗျောင်းအယောင်ပလိန်ကာလာအဝတ်အစားများစီစီရီလှမ်းထားတတ်ခြင်းပင်ဖြစ်သည်ထိုကဲ့သို့သောအိမ်လေးများတွင်နေထိုင်ကြသောလူများမှာလူမျိုးအမေရိကန်၊ကိုးကွယ်သည့်ဘာသာအာမစ်ဘာသာစကားဂျာမန်ဟုတ်ကဲ့သူတို့ကိုအာမစ်များဟုခေါ်ကြပါသည်သူတို့သည်အစဉ်အပွင့်ပါသောအဝတ်များမဝေ့ကြကြ
Abhyayang, Awayang, Kayayang, Sado, Pyang Ayang, Balengala Miyaguda, Wissenjadi. Amyodami Miyadi, Toge Dudo Ayang, Gawain Shili Miyawijadi, Labyama Wijaji, Duro Gawain Miyadwin Zimadongji, Jedi Dongdi, Dweje Dongdi, Sabin Amye Tongjayadi, Medanjo Ba Oto Puli Miya Sangjadi, Amwinanda Mado, Mega Nakani Madongjaji, Imadan Yosinjadu Miya Pibai. Amyotamia, Mose Tajadi, Gaoyo Oto Abian Sangjadi, Zibado Bami Moeba, Duro Bami Miadwin, Jedi Dabadi, Purity and Social Spiration from the War. Tanshin Senje Jene, Lumu Bawinjema, Dija Niludo, the Bogu Sandi, Aindwin Liazida Amadoma, Tojang Kibo Adon Samia Piedo, Awisho Ze Chauze, Liazin Mibu, Mibu Yigedida. Jinwiz, Liz, TV, Internet, Facebook, Computer, Bama Mashiba, Madong Yaba, Fongle Damieta di Ete Babadi, Yakuna Bain Duro Pia Janga, Quimbu Japin, Tacho Achini Miadwe, Pongkain Sanguin, Shila Jadigu, Duyabadi, A Miadwin, Kanzi Liga, Damata Java, Mada Yaba, Credit Get Madoma, Mwida Gesta Dongi, Jamai Amaka Mataba, Asoya Ziga, a tower band name Juba. A con a car de churro, be sound jayadi. Dine di gale, duro bada, yonji mune, yeti mugu. Uberi pin, a beer wa gawe beta di. Lu uye, dando ya jodo, American nangajima, duro di. Let us osa da da miashido, lumiozu de cupidi. Dodo, miedugama, duro abo, kenau ja jangedo, lunezu de cupi. Nature, queja sa sanje, mishi jabi. Do see, go see. Do demo, go demo, queja di da jadi. Lunezu solin, pine chendado, sanene, along guachadi. Gamadoma. Mambe medu shilin, lysilu yabadi. Bowman apiano, Becky who called on, milegri mianenda, doja la jabadi. Indiana maro, galan abien, duro adwe, lelama, lobita badi. Amis population, yadigo. Duro adwe, down the dashi badi. Tacho galemia, a soya down la deja badi. Shit down lao solin, samadinjin jaroba. Lede sem mabo. Gausai mabo ne pigong jabi. Duro ana, din yao doa jenwe. Sakone ya zudu, bian yao doa delu, kanzaya ba lemi. Dunning anulu nemu, paya down daddi aka. Midazu de zulu, wigansa la wisenga la jabadi. Dunne ya ya, doa sa dao jadi le shibai. Ejamu shi di garo, a mammy pibai. Midazu miale, quetam doabe. The old damaji a doodoo nijabai. Duro di ledama. Ledama mia pijabi. Duro logo. Juanjin jadu mia pijadi. Amyodami mia hinche along gangjai. Amish blueberry pie. Bandy pie. Strawberry yo. Sadi pin. Duro lodo momia along yada shidi. Chisia gandiga. A and crash. Lamu anubian yamia. Wadana along bajadi. Gao yo liri. A wisa liri pin. A yo liri loga yang jadi. Amyota miale, crash mia lo de jadi. Let the ma lo dui, juanjin jadi. Tacho du miale, Amish boama, no toila jadu mia shibai. Todo toila du mia, Amish community do, bedo kama, bianwen la yu miarovi. Chanda di, Amish lumure e, young yen I mugu, da kade yeno ajami di. Dike ma, mimi go rain about win, lurain luranga, lojin damamu nagu, laini jadi. Swellam mu nagu, line jadi. Do dole, midi akama, bizondi hu ye mishibe, lightly willy da mahola. Now so nole, lu loga jima, toqua dwajaya o mi lure piedi. Chanda, do go do bianji midi. Bawadaku amien jingu, banin dinda badle. Mui jela. Name gondarin jozo jela. Yaru si zainuila. A pima bodi. Tubawadwin, Tayozin Jury, Tabi, Yepachina, Milai Daro, Dichadi. Tu a loadwi, a miaji, lopo, she deedi.